အားလုံးဝင်မင်္ဂလာပါမိတ်ဆွေကျွန်တော်ကြံခဲ့ဗီဒီယိုဖိုင်မှာအဲ့ဒါဟန်ဒလင်းနေပြီးသွားပြီပေါ့နော်โอเคအဲ့တော့မိတ်ဆွေကျွန်တော်ဒီ database ထဲမှာတွားသိမ်းမလို့ဆိုရဲဒိတ်ပဲပေါ့နော်ပြောချင်တာတော့ Okay, which one is that? The Laravel behind with Axios ပေါ့နော်မိတ်ဆွေကျွန်တော်လုပ်နေတာ post ပေါ့နော်အခုလောလောဆယ် record ကတုံးခုရှိရပေါ့နော်โอเค အဲ့တော့မိတ်ဆွေကျွန်တော်တို့လုပ်တော့မယ်လုပ်တော့မယ်ဆိုတော့ဒီမှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်စဉ်းစားမှာ found ရှိရဲ့ ဖောင်ရှိရဲ့ပေါ့နော်ဖောင်ရှိရဲ့အဲ့ဖောင်ကိုမိတ်ဆွေကျွန်တော်တို့ဒါ CSRD မှာဥမာမိတ်ဆွေကျွန်တော်လာရာဗယ်ဆီယာယူတီလုပ်တဲ့အခါမှာကျတော့အာ CSRF ဆိုပြီးတော့သူ့ရဲ့ token လေးကို မိတ်ဆွေကျွန်တော်တို့ဒီဖောင်မှာ ဒီဆမစ်ကိုနှိပ်ကြည့်လိုက်ဒီမှာပေ့ချ်ကရီဖရက်ရှ်နဲ့တက်လာမိတ်ဆွေကျွန်တော်အဲ့ဒါမလိုခြင်းဘူးမလိုခြင်းဘူးဆိုတော့မိတ်ဆွေကျွန်တော်ဘာလို့ရမလဲဆိုတော့တိုက်ကိုလောလောဆယ်ဘီတီအန်လို့ပေးလိုက်အောင်မဟုတ်ပါဘူးပက်တန်ပေါ့နော်ပက်တန်လို့ပေးလို့ရှိရင်ဒါကတော့အလုပ်လုပ်ကြမှာမဟုတ်ဘူးဒါဆမစ်မဖြစ်တော့မတက်လာနော်နှိပ်တယ်ဒီမှာပေ့ချ်ကရီဖရက်ရှ်မဖြစ်တော့မိတ်
double S rock create. Oh my god, create now. Okay, or maybe general files will be your major general. My phone go major general to comment. My phone so bro major general for every name to copy like man. Document dot a mobile. How dare phone will be your major general ma. To line call ya. I am a major general phone name got by this rock. My phone. No, major general. That arena door I want. My phone so bro major general. Shall I? Okay, our major general the input type input the major general name be ama. But to it value you be major general what did him the bono did him a major general puma or no boom as raw major general the mark title will be like man or the name go your DSCRIPDR1 discretion will be like man no our name yet discretion so bro major general Nukuyala or I will make sure general for even name team at like man or nimla title mola title no our major general title will be like man title title my solution my phone madilla document or gallery my name I don't know my phone I did my phone what you going message or my very victim I tell like my phone here about this or message or name so bro a mobile title about what general loading about they have title we are not going about this or major general discretion no DESCRIPDR1 discretion okay discretion lay yala no our major general da major general phone go for a victim I tell like there the title go for a victim I tell like the discretion I tell like that okay or area blue bone major general yala la me yala last raw material no or major general palo malay straw to a sandy lineman no sandy lineman straw the phone go major general ma summit li phone go summit nate that comma major general but it's raw oh to cool all the way the go but then go major general type go but then open me up summit or lower my no
Bado digao name form wa submit phe wa ma le. A ya mai sorry my bad. Digao o submit pe ya me. Submit pe ya me. Digao o submit lout dae kha ma ma form wa lout lout wa ma ba le. A ra ko ma mai so jano ro dia wo refresh ko bian pe ya ma. A ra mai so jano ro my form ni ma my form ko. My form ko di ma submit on submit no. Submit la submit on submit on submit my form go me so you know on submit load that come function to go load me lo pyo thar my function to go load da no function to go load me console dollar thau lai me console dollar ma is it works so bro you know sa da le to go thau lai me refresh load aro ma nei ja khama de ma it works so bro por right da me form wa refresh phit ni raw wa de ma nei de it works so bro khna le por pye pye wa jaw wa ai submit nei de kha ma dia o nei de kha ma tu ye type ka submit ma lo form wa lo lo wa de da me refresh phit daw raw wa pye pye wa de jaw wa a ra refresh ma pye aw lo wa ma bo no a lo wa ma so raw mai so jaw wo di ma function u ya ma la my ma function u ya kha ma tu ma ba de ku pa la le so raw jaw raw wa ba le so raw event de ku pa la ကျွန်တော် e လို့ဖန်လိုက်မယ်အဲ့ဒါကို event တခုပါပြီးသားကွာ submit ဒီလိုကွာဒါ unsubmit ဆိုတာဒါ javascript ရဲ့ဒါ submit event ပေါ့နော် event ပေါ့နော်ဒါတော့ event ရှိရလေ on click ရှိရ on or cursor ရှိရ enter ရှိရအများကြီးရှိရကွာ key up တွေအများကြီးရှိရအဲ့လိုပုံစံနဲ့ unsubmit လေဒါ key event တခုအဲ့လို my phone ကို event တခုပေးရခါမှာမိတ်ဆိုကျွန်တော်တို့ကဟို event တခုပါလာပြီးသားကွာ default နဲ့အဲ့ဒါကြတော့ကိုကြိုက်လို့ဖန်လို့ရတယ် event လို့ဖန်မလား e လို့ဖန်မလားနော်အဲ့အဲ့ event ကိုကျွန်တော်ကဗာလဲဆိုတော့ e dot default ဟော prevent pre v n d prevent default pre ဘာမှလည်းမပေါ်တော့ဒုက္ခပဲ pre v e n t d e f a u l d ကိုဟိုပဲလိုက်ရိုက်နေ Okay မိတ်ဆိုကျွန်တော် prevent default ဆိုပြီးတော့ကာလိုက်လို့ရှိရင်ဒါတည်ရမလား refresh မဖြစ်တော့မိတ်ဆိုကျွန်တော်အဲ့ default ရှိရဲ့ event ကိုမိတ်ဆိုကျွန်တော်ပိတ်လိုက်တာဒီမှာဆိုလို့ရှိရင်ဒီမှာတူလား it works ဆိုပြီးတော့ပေါ်ရဲဒါပေမဲ့ဒီမှာ refresh မဖြစ်တော့ဒီမှာတူလားနှစ်ခါသုံးခါနေတယ်ဆိုလို့ရှိရင်နှစ်ခါသုံးခါပေါ့ Okay အဲ့ဒါလုပ်နေပြီနော်အော်မိတ်ဆိုကျွန်တော်တို့ it works ဆိုတဲ့ဥစ္စာကိုမထည့်ပေးနဲ့မိတ်ဆိုကျွန်တော်တို့အော် console dollar မထုတ်ပေးနဲ့ဒီ title ကိုထုတ်ကြည့်လိုက်မယ်ဒါပေမဲ့ title ဆိုမဲ့သူ့မှာမိတ်ဆိုကျွန်တော်တို့ဒီ input ကိုပဲရယူတာပဲရှိသေးတယ်နော်အော်မိတ်ဆိုကျွန်တော်တို့တစ်ခါလေးပေါ့နော်ဒီမှာ value ဆိုပြီးတော့ရေးလိုက်လို့ရှိအဲ့ title ရဲ့ value ရပါတယ်ပေါ့နော်ဒီမှာ value နော်အဲ့မိတ်ဆိုကျွန်တော်တို့ refresh လုပ်ပြီးတော့ဒီမှာနေကြည့်ရခါမှာဘာမှမပေါ်ပါဘူးအဲ့တော့ထည့်မှမထည့်ရသေးဘူးထည့်ရဆိုလို့ရှိရင်ဒီမှာပေါ်လာရည်တလားပေါ်လာနော်အဲ့တော့မိတ်ဆိုကျွန်တော်တို့ဒီနားမှာတစ်ခါလေး value လို့မထည့်ပေးနဲ့ဒီနားမှာထည့်လို့မရလားဆိုတော့ဒီနားမှာတစ်ခါလေးထည့်လိုက်မယ်မိတ်ဆိုကျွန်တော် value နော် description မှာလေ dot value ဆိုပြီးတော့တစ်ခါလေးထည့်လိုက်မယ်အဲ့တော့မိတ်ဆိုကျွန်တော်ဒီမှာ value ဆိုပြီးတော့ထည့်ကြမလို့တော့ title လို့ထည့်လိုက်လို့ရှိရင်ရပြီနော်sorry မပေါ်လာပြင်းနေမပေါ်လာမိတ်ဆိုကျွန်တော်တို့ဒီကနေယူလို့မရဖြစ်နေနော်အဲ့တော့ထားပါတော့မိတ်ဆိုကျွန်တော်ဒီကနေ value ဆိုပြီးတော့တခါရယူလို့မရအောင်ဒီမှာပဲမိတ်ဆိုကျွန်တော်ထည့်ယူရမယ်နော် value ဆိုပြီးတော့နော်အဲ့တော့မိတ်ဆိုကျွန်တော်ဒါနေကြည့်ခါမှာ value ပါလာပြီ okay အဲ့လို value ပါလာရင်ရပြီပေါ့နော်โอเคအဲ့တော့မိတ်ဆွေကျွန်တော် title ရဲ့ description ရဲ့ရလာတယ်เนาะအဲ့တော့မိတ်ဆွေကျွန်တော် title ရဲ့ description ရဲ့လို့မရေးပြနေဒါကြီးကို title input လို့ရေးလိုက်မယ် description input လို့ရေးလိုက်မယ်ဘာလို့ဆိုတော့မိတ်ဆွေကျွန်တော်ဒါ input ပဲရှိတယ်လေเนาะအဲ့ဒီမှာမှာမိတ်ဆွေကျွန်တော် title ရဲ့title input ရဲ့ value ပေါ့เนาะဒီ input ရဲ့ value ဆိုတဲ့တဘောပေါ့ဒီ input ရဲ့ value ကိုမိတ်ဆွေကျွန်တော်ရယူတယ် refresh လုပ်တယ်မဟုတ်ပါဘူးနှိပ်လိုက်တယ်ဒါသူ့ရဲ့ value ပေါ်လာโอเคဒါလုံးနေပြီเนาะလုံးနေပြီဆိုတော့မိတ်ဆွေကျွန်တော်တို့သူ့ရဲ့ဒီ input ရဲ့ value လေးရလာပြီဆိုတော့မိတ်ဆွေကျွန်တော်ဘာလုပ်ရမှာလဲဘာလုပ်ရမလဲဆိုတော့ data တွေကို send လုပ်တော့မယ် okay မိတ်ဆွေကျွန်တော်ဒီမှာပြထားရရှိရဲ့ data ကို send လုပ်မယ်ဆိုလို့ရှိရင်ပထမနည်းလမ်းဒါကတော့ဒုတိယနည်းလမ်းကျွန်တော်ကတော့ပထမနည်းလမ်းမသုံးမင်းနဲ့ဒုတိယနည်းလမ်းကိုသုံးမယ်လို့ပြောထားတယ်အဲဒါဒုတိယနည်းလမ်းကနေဒုတိယနည်းလမ်းပဲကျွန်တော်ရေးလိုက်တော့မယ်နော်ဒီမှာ url ရှိမယ်မိတ်ဆွေကျွန်တော်ဒီနေရာမှာပြီးတော့ calibrate ကလေးနဲ့မိတ်ဆွေကျွန်တော်တို့ data ကိုထည့်မယ်ပေါ့နော်ဒါ key value နဲ့တော့မယ်ကီကိုကြမိတ်ဆွေကျွန်တော် single code တွေ double code တွေမလိုဘူးเนาะဒီဘက်မှာကျတော့သူ့ရဲ့ data type အတိုင်းမိတ်ဆွေကိုကျွန်တော်ထည့်ရမယ် ID ဆိုလို့ရှိရင်ဟိုဟာ single code double code မလိုဘူးပေါ့เนาะစာသားဆိုလို့ရှိရင်မိတ်ဆွေကျွန်တော် single code double code လိုတယ် okay အဲ့တော့မိတ်ဆွေကျွန်တော်တို့ my phone ကို on submit လုပ်တဲ့အခါမှာမိတ်ဆွေကျွန်တော်အလုပ်လုပ်တော့မယ်
ဘာကြီးလို့လောက်တော့မလဲဆိုတော့မိတ်ဆွေကျွန်တော်တို့ Axios တခု ခေါ်မအောင်နော် Axios dot အခုကကြာပါလဲဆိုတော့ post ပေါ့မိတ်ဆွေကျွန်တော်တို့ post ပြီးတော့ဘာရှိမလဲ then ရှိမယ် ပြီးတော့ဘာရှိမလဲ cash ရှိမယ် cash ရ error ကိုတခါ handle လုပ်လိုက်တာပေါ့နော် အဲ့တော့ဒီလိုပုံစံလေးရှိမှာပေါ့နော် okay အဲ့တော့မိတ်ဆွေကျွန်တော်တို့ ဒါကြီးကိုအောက်ကိုဆင်းလိုက်မယ် ပို့လှပါအောင်ပေါ့နော် format ညီပါအောင် ตัวโหชื่อเนเน่ปุ๊ดไล่มาโอเคอ่าโพสต์เรเนี่ยมาเมสเสจเราอยู่เอาโกเทียมาเลยอ่าเมสเสจเราดิมาตั้วจี้อ่ะคามาดิมาเมสเสจเราสโตว์โหลดอ่ะคามาชื่อเลยตัวอยู่เอาก็ดิมาเนาะดิสโตว์เมธอดก็อะโลโลว่ามาปะเนาะไอ้เฉยมาอ่าตัวอยู่เอาเลยดิแฟชโหลดได้อยู่เอาเนี่ยตุตุเว้ยตัวเนี่ยเมธอดแบ็คเวอร์ว่ะดิมาสมมุติชื่อ API slide post ဒါဒီမှာဆိုလို့ရှိရင်လေ API slide post ပဲဒါတူတယ်ဒါပေမဲ့သူရဲ့ second parameter ဒါပထမပါရမီတာသူကဘာဖြစ်မလဲဆိုတော့ဒါ ဒီမှာဆိုလို့ရှိရင်ဒီလိုလေးတွားတော့လေဒါပို့တော့ရှင်းသွားတာပေါ့နော်ဒါတူတော့ရေးရပုံစံရတယ်မက်သက်တို့ယူအောင်လို့ဒေတာတို့ရေးရမှာလို့တော့ဒါပေမဲ့သူတို့ဝင်မင်းနေရအဲ့လိုပုံစံပေါ့ဒါတော့မက်သက်ဒါတော့မက်သက်ကတော့ဒီလိုပေါ့ဒီလိုတွားမယ်ပေါ့ဒါပေမဲ့မိတ်ဆွေကျွန်တော်ဘာသုံးထားလဲ ဒီကောင်နော်အဲ့တော့ဒီယူအယ်ထဲမှာထည့်လိုက်မယ်ဒီလိုနော်အခုရပြီနောက်တစ်ခုကပါလဲဆိုတော့ဒီစကရက်ရှင်ဒီ SC ရာ IPD1 discretion မိတ်ဆွေကျွန်တော်ဒီမှာပေးရတဲ့အတိုင်းဒီမှာပြန်ဖမ်းရမှာဖြစ်ပါတယ်ဒီဘက်မှာမိတ်ဆွေကျွန်တော်ဒီ SC လို့ပဲပေးလိုက်တယ်ဆိုလို့ရှိရင် ဒီမှာဆိုလို့ရှိရင်သူတို့ပေးရတဲ့response ကပါလဲဆိုတော့ဒီ post တဲ့သူတို့ဖန်တီးလိုက်တဲ့ကောင်းပေါ့နော်ဒီမှာမိတ်ဆွေကျွန်တော်ရလာမယ်အဲ့ကောင်ကိုမိတ်ဆွေကျွန်တော်ဘာလုပ်မလဲဆိုတော့respond RESPONSE ဒီမှာနှိပ်လိုက်တာနဲ့ဟိုက၅ရာ internet server internet server error ဆိုတာဒါ javascript ကနေဖြစ်တဲ့ဟာမဟုတ် access ကနေဖြစ်တဲ့ error ပေါ့ကွာ internet server ဆိုတာတည်ရမလား internet server ဆိုတာလေမိတ်ဆွေကျွန်တော်ဒီမှာ error လေးမလုပ်ခဲ့အောင် ERR ဆိုပြီးတော့မိတ်ဆွေကျွန်တော်ကွန်ဆိုဒေါ်လော့ဆိုပြီးတော့ ERR ကိုထုတ်ကြည့်လိုက်မယ်ဘာမှမထည့်ပြနေမိတ်ဆွေကျွန်တော်ဆက်မစ်လုပ်တယ်ဒီမှာ error တက်သွားတယ်သူကိုတည်စိတ်မြင်နေတယ်ဆိုလို့
refresh လုပ်လိုက်တော့ဒီမှာပေါ်လာရပါတော့ status က9ရာဆိုတာ server error ပါเนาะဒါ internet server error သူ့ရဲ့ဒီ code မှားနေရလို့မှားနေရဆိုတဲ့ပေါ်ပေါ့เนาะ java ဒီ backend code မှားနေရဆိုတဲ့ပေါ်ပေါ့เนาะကြည့်ရပါလားဒီမှာ data ကိုကြည့်လိုက် data ကိုကြည့်ရကမှာမိတ်ဆိုကျွန်တော်ဒါ sql state ဟို state ကမှားနေရလို့ပြောရတယ်ကြည့်ရပါလားဒီမှာတက်လာပေါ်ပြောထားရဲ့ဒါ trace တယ်ပေါ့ထားရတာ trace ကတော့ဒီကောင်က SQL statement ကမှားနေလို့ပြောတယ်။ဘာလို့ SQL statement ကမှားနေလို့ပြောလဲဆိုတော့မိတ်ဆွေကျွန်တော်ကဒီမှာဘာ value မှမပါဘူး။ဒါပေမဲ့ဒီမှာကျတော့သူက value ကိုသုံးနေတယ်ဒီမှာသုံးနေကွာတည်ရမှာ။ Okay အဲ့တော့မိတ်ဆွေကျွန်တော်တို့အဲ့ဒါကိုထည့်လိုက်မယ်။ new one ဆိုပြီးထည့်လိုက်မယ်။ and ew new one desc submit လုပ်တယ်။submit load တယ်ဆိုလို့ရှိရင်ဒီမှာ new one ဆိုပြီးပေါ်လာတယ် internet server ဖြစ်နေတော့မယ် okay အဲ့တော့မိတ်ဆွေကျွန်တော် title description title description or description description လို့ပေးရပါတော့မိတ်ဆွေကျွန်တော်Okay, အဲ့ဒါပါမှာလေ description အဲ့တော့ဗမာနေရလေတော့ကြည့်တော့မဝင်လာသေးဘူးပေါ့နော်ဆာဝါရဖြစ်နေတော့ပေါ့နော်ထားတော့ဗာဖြစ်နေရလေဆိုတော့ title or တော့ data က title တခုပဲပါသွားတယ် description မပါပါဘူးနော် description မပါဘူးvalue mode ဒီကောင်က NHTML เนาะ sorry ပါကွာဒုက္ခပဲမမို့ဒီမှာမို့ဒီမှာအဲ့တော့ကျွန်တော်ကတကယ်တော့လေဟိုဟာ sorry ဒီကောင်ပြန်ပိတ်ကြည့်လိုက်မယ်ဒီကောင်ခဏလောက်ပိတ်လိုက်မယ် Axios ကိုပိတ်လိုက်မယ်ကျွန်တော်ကွာဒီမှာ input ကိုထုတ်လိုက်တယ်ဒီကောင်ရဲ့ value ကြတော့ပါလာလားဆိုတာထုတ်လိုက်တယ်။ဒါပေမဲ့ input title input မဟုတ်ပဲနဲ့ကွာတည်ရမလား။ဒီ description ရဲ့ input ရဲ့ value ပါလာလားဆိုတာမိတ်ဆွေကျွန်တော်မဆန်းကြီးဘူးကွာ။အဲ့တော့ကျွန်တော်ထည့်လိုက်တယ်။ submit လုပ်တယ်ဒီမှာ။ဩပါလာတယ်။ပါလာတယ်။အဲ့ဒါကို int ကနဲ့ html နဲ့ဆိုရင်ရောအဲ့ int html နဲ့မြင်ရ value မှန်ပါတယ်။value man eh value man eh in html mode value value man mai no title description oh title description ကျွန်တော်ပေးလိုက်တယ်ဒီမှာပြီးတော့ then respond ပြန်တယ် that should be all right ထည့်လိုက်တယ်ဆိုလို why ဆိုတော့ဘာမှနေလေတော့မသိဘူးကျွန်တော်မမှတ်မိတော့ဒါမိတ်ဆွေတို့ကတွေ့ရင်တွေ့မှာပေါ့နော်ကျွန်တော်ဘာမှမမှတ်ဘူးပြန်မှနေလေ sorry refresh ပဲမလုပ်တိုက်တာလားရပါပြီဒီ title input value ကဒီထဲမှာဝင်သွားတာပေါ့နော်ဒီထဲမှာဝင်သွားတယ်ဒီကောင်ကနော်အဲ့တော့ description ကတော့ဒီထဲမှာဝင်သွားတယ်ဒါမိတ်ဆွေ my bad ဘာမှနေလေမသိဘူးဆိုတော့အခုတော့ရပါပြီနော်အဲ့တော့သူကကျွန်တော်ထုတ်ထားတာဒါဒီကောင်ပေါ့နော်ဒါပြန်ပိတ်လိုက်မယ်နောက်တစ်ခါ oh ဘယ်ဟာနေနေရလဲနောက်တစ်ခါကျွန်တော်ပို့ကြည့်လိုက်မယ်ဒီမှာပေါ်လာရယ်ပေါ့နော် new ဆိုပြီးတော့ဒီမှာအဲ့တော့ submit နှိပ်လိုက်တော့ဒီမှာမိတ်ဆွေကျွန်တော် respond ရလာရယ်เนาะဒီမှာ respond ရလာရယ်ဒီမှာ respond ရလာရယ်เนาะ okay အဲ့တော့မိတ်ဆွေကျွန်တော်တို့အဲ့ respond ကိုပေါ့နော်ဒါ data ကြီးတစ်ခုလုံးကိုမိတ်ဆွေကျွန်တော်data ကြီးတစ်ခုလုံးကိုမိတ်ဆွေကျွန်တော် respond ပေးလိုက်တာပေါ့နော်ဒီကောင်ကိုပေးတယ်လို့ပဲမိတ်ဆွေကျွန်တော်တို့ဒါ array နဲ့ထားလိုက်မယ်နောက်တစ်ခုလေးပေးလိုက်မယ်ကွာမိတ်ဆွေကျွန်တော် MSG ဆိုပြီးတော့ပေးလိုက်မယ်အဲ MSG ဒီ store လုပ်တဲ့အခါမှာပေါ့နော်အောင်မြင်တယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော် create လုပ်လိုက်တဲ့ကောင်ကိုတော့ပေးလိုက်တယ်ဒါပေမဲ့တခြားဟာလေးမိတ်ဆွေကျွန်တော်လိုချင်တယ်လीနော်လိုချင်တယ်ဆိုတော့မိတ်ဆွေကျွန်တော်တို့ဒီမှာတက်လာပါလာတယ် title ရော description တော့ဒီမှာ created successfully လို့data amass CREATED createdSUCCESSFULY successfully ဆိုပြီးတော့ကျွန်တော်ပေးလိုက်မယ်ပေးလိုက်မယ်ဆိုတော့နောက်တစ်ခါထည့်လိုက်တယ်ထည့်လိုက်တယ်
submit နှိပ်တယ်ဒီမှာကြည့်လိုက်ဒီတခါကျတော့ data မှာကြည့်လိုက် MSG လေးတကူပေါ်လိုက် data created successfully တဲ့ okay အားလေးကိုကျွန်တော်ကဒီပါလေဒီနားလေးမှာပေါ်ခြင်းနိုင်ကွာ create post ရဲ့အပေါ်လေးမှာပေါ်ခြင်းနဲ့ဆိုတော့မြေအောင်လားဆိုတော့ရရယ်နော်ရရယ်ဆိုတော့ create post ကဘယ်နားမှာလဲဆိုတော့ဒီနားမှာဒီအောင်နားလေးမှာပေါ်ခြင်းတော့မိတ်ဆွေကျွန်တော်ဒီမှာ span လေးနဲ့ယူလိုက်မယ်လောလောဆယ် span ကိုလောလိုက်တော့ဘာမရှိဘူးတဲ့လားနော်အဲ့တော့ဒီ span ထဲမှာပဲကျွန်တော်ကထည့်မယ်လေတရားမှာတကူကိုထည့်လိုက်မယ်နော်အဲ့ span ကိုကျွန်တော် id တကူပေးလိုက်မယ်မှာ cc ess msg success message ဆိုပြီးကျွန်တော်ပေးလိုက်မယ်အဲ့တော့မိတ်ဆွေကျွန်တော်တို့ဒီမှာအောင်မြင်တဲ့အခါမှာမိတ်ဆွေကျွန်တော်ဗာလဲဆိုတော့ဒီ document.getElementById ဒီမှာပေါ့နော်ဒီကောင်ကိုမိတ်ဆွေကျွန်တော်ဒီကောင်ရဲ့ဟိုပါနော်ဒီ inner html ထဲမှာကျွန်တော်တို့ကစာသားလေးတစ်ခုထည့်လိုက်မယ်စာသားဆိုတာဒီ response မှာပါလာတဲ့မိတ်ဆွေကျွန်တော်ဇောနာ response မှာပေါ့နော်ဒီ response မှာပါလာတဲ့ data ထဲမှာချီရဲ့ msg ကိုထုတ်မယ်အဲ့တော့မိတ်ဆွေကျွန်တော်တို့ refresh လုပ်တယ်ထည့်လိုက်တယ်ထည့်လိုက်တယ် submit နှိပ်တယ်ဒီမှာတက်လာ data created successfully နော်အဲ့လိုလေးပေါ်လာဒါမိုက်တယ်လို့ပြောအောင်နော် okay အဲ့ဒါကိုကျွန်တော်တို့ကဒါလှလှလေးပေါ်ကျင်တယ်ကွာ bootstrap ကိုသုံးမယ်ဆိုတော့ရရယ်နော်ဒီမှာ bootstrap ကိုတွားယူလိုက်မယ် bootstrap alert ဒါဝင်လိုက်ဒီကောင်တွေသုံးလို့ရတယ်ကျွန်တော်ကဒါမဲ့ dismiss လေးလို့ကျွန်တော်မိတ်ဆွေကျွန်တော် dismiss လေးပါဒီကောင်ဒီမှာတက် dismiss ပါတယ်ဒီကောင် copy ကူပြောမိတ်ဆွေကျွန်တော်တို့ inner html ဆိုပြီးတော့မိတ်ဆွေကျွန်တော်ဒီထက်မှာထည့်လိုက်မယ်နော်ဒီထက်မှာတခါထည့်လိုက်မယ်ထည့်လိုက်တော့ကျွန်တော်တို့ကပြောထားရလေဒီ javascript code ထက်မှာပေါ့နော်မိတ်ဆွေကျွန်တော်တို့ဒီကောင်တွေကို set ပြီးတော့ထည့်ရမယ်လို့ပြောထားရလေကျွန်တော်တို့ကတော့ထည့်မယ်ဒါမလို့ဒီကောင်တော့ခိုင်းလိုက်မယ်အကုန်လုံးဆက်နေရမယ်ကွာတည်ရမလားဆက်နေရမယ်အကုန်လုံးအဲ့တော့မိတ်ဆွေကျွန်တော်ဒီကောင်နဲ့ဒီကောင်လေးဒီလိုဆက်နေရမယ်ဒီကောင်နဲ့ဟောဒီကောင်နဲ့ဒီကောင်လေးဒီလိုဆက်နေရမယ်ဒီမှာဖွင့်ပြီးတော့ဒီမှာပိတ်တယ်နော်အမိုဒယ်ဒီမှာကျန်သေးရယ် okay အဲ့တော့ဒီမှာโอเคဒီမှာနော် success msg ဆိုရယ် this span ထဲမှာထည့်လိုက်တာကွာ this span ထဲမှာ inner html နဲ့ထည့်ရယ်မိတ်ဆွေကျွန်တော်အဲ့တော့ဒီ holy ဒီ strong ဆိုရယ်စာသားနေရာမှာမိတ်ဆွေကျွန်တော်အစားထုံးပါအောင်ရမိတ်ဆွေဒါကြီးကိုဖြိုးလိုက်တဲ့အပေါင်းနဲ့မိတ်ဆွေကျွန်တော်စောနာဒီ response ထည့်ကပါလာတဲ့ဘောနော data taker မှာဒီ msg ကိုထုတ်မယ်လို့ပြောထားတယ်။သူရဲ့အရောင်ကိုမိတ်ဆွေကျွန်တော်တို့ပို့ပေးမလို့ဆိုတော့ warning mode success ဘောနော်စိန်ရောင်းလေးနဲ့ပြင်မယ် success refresh လုပ်လိုက်တယ်။ submit နှိပ်လိုက်တယ်ဒီမှာလေးပေါ်လာပြန်ပိတ်လို့ရတယ်။ okay that's so amazing we can do it right okay အရင်မိုက်တယ်အဲ့တော့မိတ်ဆွေကျွန်တော်တို့ဒါအလုပ်လုပ်ရတယ်ဘောနော်လို့ရတယ်ဒါမဲ့တခုတော့ကြံနေရပါတော့တခုကြံတယ်ဆိုတော့ဘာမှမတည်ပြန်နဲ့မိတ်ဆွေကျွန်တော် submit နှိပ်တယ်ဆိုလို့ရှိရင်ဒါ error တက်နေ internet server error တက်နေအဲ့လို error မတက်ဘူးမိတ်ဆွေကျွန်တော်နောက် video file မှာကျတော့ဘာလုပ်မလဲဆိုတော့ validation လုပ်မယ်ပေါ့နော် okay အားလုံးပဲ see you ပါတက်တာ